မင်္ဂလာပါရှင်ရန်ကုန်ခေတ်တက်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့စစ်ကောင်စီနောင်ချုံမြို့နယ်ကိုပြန်သိမ်းပိုင်နိုင်ရန်ကြိုးစားနေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်စစ်တပ်ကတော်ရှိရာပြည်ဦးလေးမြို့ကို AB14 ရက်နေ့ကတိုက်ခိုက်ခံရပြီးတဲ့နောက်ရှမ်းပြည်နောင်ချုံမြို့နယ်အတွင်းမှာတိုက်ပွဲတွေစတင်ပြင်းထန်လာခဲ့ပါတယ်ပြီးခဲ့တဲ့ AB16 ရက်နေ့ကစပြီးနောင်ချုံမြို့နယ်မန္တလေးမုတ်ကုတ်လမ်းပေါ်မှာရှိတဲ့တရက်ကုန်းကျေးရွာကိုမန္တလေးပြည်သူ့ကာကွယ်ရေးတပ်မတော် MDYPDF နဲ့တောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNLA တို့တိုက်ပွဲစတင်ဖြစ်ပွားလာခဲ့ပါတယ်။အဲ့ဒီတရက်ကုန်းကြေးရွာကိုစစ်ကောင်စီကလက်လွတ်ခဲ့လိုက်ရတာကြောင့် AB21 ရက်နေ့ကစပြီးတော့အဲ့ဒီနေရာတွေမှာလေယာဉ်တွေနဲ့ဒုစစ်ဆင်တိုက်ခိုက်ခဲ့တာကြောင့်တိုက်ပွဲတွေပြင်းထန်နေတယ်လို့သိရှိရပါတယ်။အဲ့ဒီလေကြောင်းလိုင်းနဲ့တိုက်ခိုက်ခံခဲ့ရတာကြောင့်တရက်ကုန်းကြေးရွာအနီးအနားမှာရှိတဲ့ဒေသခံလေးဦးထိခိုက်ဒဏ်ရာရသေဆုံးသွားခဲ့ပါတယ်။သေဆုံးသွားတဲ့သူတွေဟာအမျိုးသမီး2ဦးနဲ့ဦးစင်းအပါဝင်စုစုပေါင်း4ဦးသေဆုံးသွားတာဖြစ်တယ်လို့ဒေသခံ2ဦးကအခုလိုပြောပါတယ်။မနေ့ကလေရင်နဲ့ဘုံကျဲတာကျွဲနှကောင်နဲ့အသက်20ကျော်အရွယ်ယောက်ျားလေးတယောက်သေးတယ်။တပြေကုန်းကအမျိုးသမီးအသက်30အောက်နှစ်ယောက်သေးတယ်။20ရက်နေ့ကတရက်ကုန်းဘုံကြီးကျောင်းမိလောင်ပြီးတော့ဦးစင်းတစ်ပါးပြန်လွန်တော်မူသွားတယ်ဟု၎င်းကပြောပါရယ်။ဒါတွေပြင်ပြင်းဦးလေးမျိုးစစ်တပ်ကတုံးနဲ့ညောင်ကုန်းရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ထပ်ပစ်ခတ်ခဲ့တာကြောင့်တရက်ကုန်းဇာလီနဲ့ပါဟက်ကျေးရွာကဘုံကြီးကျောင်းတွေထိခိုက်ပျက်စီးသွားပြီးညောင်တုံးကျေးရွာမှာဆိုရင်ရွာလုံးကျွတ်နေအိမ်ပျက်စီးသွားခဲ့ပါတယ်။နေအိမ်တွေပျက်စီးသွားပြီးကျေးရွာဆေးရွာကျော်မှပြည်သူ3000ကျော်လောက်ကလည်းစစ်ဘေးထွက်ပြေးတိမ်းရှောင်နေကြရပါတယ်။အခုလိုနိုင်ငံရေးအကြက်တဲကနေစစ်ဘေးထွက်ပြေးတိမ်းရှောင်နေကြရတာကြောင့်စားဝတ်နေရေးအတွက်ခက်ခဲနေကြပါတယ်။ရွာသားတွေကကိုလိုယုံပြီးထွက်လာရတော့ဘုံကြီးကျောင်းတွေမှာတဲနေတာရှိတယ်။တချို့လည်းတဲထိုးပြီးနေနေတာရှိတယ်။တရွာလုံးထွက်ပြေးရတော့အစားအသောက်ခက်ခဲတဲ့တော်တော်ဒုက္ခရောက်တယ်။လက်နက်ကြီးနဲ့လည်းအဆက်မပြတ်ပြစ်နေတော့မိခိုးတွေတလိမ့်လိမ့်တက်နေတာမြင်ရတယ်ဟုဆိုပါတယ်။လက်ရှိမှာပြည်ဦးလေးမြို့ပေါ်နဲ့အဝင်ထွက်လမ်းမကြီးတွေမှာစစ်ကောင်စီတပ်ကလုံခြုံရေးစစ်ဆေးတင်းကျပ်လျက်ရှိပြီးမြို့ပတ်လည်မှာလည်းစစ်အင်အားတိုးမြင့်ထားကြောင်းဒေသခံများကပြောပါတယ်။အလားတူ MDYPD ရဲ့ပူးပေါင်းတပ်များကပြည်ဦးလေးမိုးကုတ်လမ်းပေါ်ရှိတန်ဖိုးကြောင်မဲလေးရွာနဲ့တရက်ကုန်းရွာတို့ကိုထိန်းချုပ်ထားပြီးပြည်ဦးလေးမှာပုံမှန်နှိကက်လာပြီးဖြစ်ကြောင်းသိရှိရပါတယ်။ဇလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ခင်ဦးမြို့နယ်ရွှေပြည်သာကျေးရွာမှာစစ်တပ်ကလက်နက်ကြီးကြီးကြားရောက်ပတ်ခွဲ၍အသက်60ရွယ်ဒေါ်အေးစိန်ပွဲချင်းပြီးတိုက်ဆုံတဲ့တရင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းခင်ဦးမြို့နယ်ရွှေပြည်သာကျေးရွာမှာစစ်တပ်ကပြစ်ခတ်သောလက်နက်ကြီးကြီးကြားရောက်ပတ်ခွဲ၍အသက်60ရွယ်ဒေါ်အေးစိန်ပွဲချင်းပြီးတိုက်ဆုံကြောင်းဒေသနေပြည်သူများကပြောကြားပါရယ်။ဧပြီလ25ရက်နေ့ညနေ4:00ချိန်ခင်ဦးမြို့နယ်ရွှေပြည်သာကျေးရွာအတွင်သို့ရွှေပိုလေးချင်၏အမှတ်၈တပ်ကလက်နက်ကြီးများဖြင့်ပစ်ခတ်ခဲ့ကြောင်းထို့သို့ပစ်ခတ်မှုကြောင့်လက်နက်ကြီးနှလုံးဟာရွှေပြည်သာကျေးရွာတွင်ကျရောက်ပောက်ခွဲခဲ့ပြီးအသက်60ရွယ်ဒေါ်အေးစိန်ပွဲချင်းပြီးတိတ်ဆုံသွားကြောင်းသိရပါရယ်။ရွှေပိုလေးချင်၏တပ်ကလည်းအမြဲတမ်းခင်ဦးရွာဘက်တွေကိုလက်နက်ကြီးနဲ့ပစ်ခတ်တာရှိတယ်။မနေ့ညနေ6:00ကလက်နက်ကြီးကြီးနှလုံးကခင်ဦးရွှေပြည်သာကျေးရွာတွင်ကျရောက်တာအသက်60ရွယ်ဒေါ်အေးစိန်လက်နက်ထိမှန်တိတ်ဆုံပါရယ်ပွဲချင်းပြီးဆုံးလာပါဟုဒေသနေပြည်သူတို့ကရှင်းပြပါရယ်။လက်ရှိမှာခင်ဦးမြို့နယ်အတွင်းသို့စစ်ကြောင်းထုမှုရောင်းနေနေတော့လေစစ်ကောင်စီတပ်များကယာယီစခန်းများဖြင့်အထိုင်ချတက်ဆွဲကလက်နက်ကြီးများဖြင့်ပစ်ခတ်ခြင်းကျေးရွာချင်းဆက်လမ်းများနဲ့လမ်းမကြီးများကိုပိတ်ဆို့ပြီးဖြက်လေးဖြက်စနစ်ဖြင့်ကျေးရွာများကိုရိတ်ခါနဲ့ငွေကြီးမရှာဖွေနိုင်ရန်ပိတ်ဆို့ဖြတ်တောက်ထားခြင်းများလည်းလုပ်ဆောင်နေကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့အောင်စရာစစ်ကြောင်းရန်နှစ်ပတ်ကြာသည့်အထိဒေါနာစစ်တောင်ချိန်မှာဒေါနာတောင်ချိန်မှာရှေ့မတိုးနိုင်တဲ့သတင်းကိုတင်ဆက်ပေးပါမယ်။မြောက်ရီမြို့သို့လာသည်ဆိုသောစစ်ကောင်စီရဲ့အောင်စရာစစ်ကြောင်းဟာရက်နှစ်ပတ်ကြာသည့်အထိကော့ကရီမြို့အကျော်ဒေါနာတောင်ချီမှာပဲရှေ့ဆက်မတိုးနိုင်ပဲရပ်တန့်နေကြောင်းတောင်ပိုင်းတိုင်းအမှတ်30ဘျူဟာရှိ PDS စစ်ကြောင်းမှတဦးကပြောပါရယ်စစ်ကောင်စီရဲ့အောင်စရာစစ်ကြောင်းဟာ AB9 ရက်ခန့်မှာမော်လမြိုင်မြို့မှာစတင်ထွက်ခွာလာခြင်းဖြစ်ပြီး AB7 ရက်မှာကော့ကရီမြို့ကိုရောက်ရှိလာခဲ့ပါရယ်အဆိုပါလမ်းမိုင်းတစ်လျှောက်မှာလည်းတော်လန်ရေးပူးပေါင်းတပ်များကစောင့်ကြိုတိုက်ခိုက်ခဲ့ကြပါရယ်အေဘီလ7ရက်ညပိုင်းမှာကော့ကရီမြို့သို့စစ်ကြောင်းဝင်ရောက်လာပြီးအေဘီ7ရက်မှာကော့ကရီမြို့အထက်ရှိကောင်းနှွေကျေးရွာတရားမှာတော်လန်ကြီးပူပေါင်းတပ်များရဲ့တိုက်ခိုက်မှုကိုထပ်မံကြုံတွေ့ရပြန်ပါတယ်။အောင်စရာစစ်ကြောင်းဟာကောင်းနှွေကျေးရွာအနီးမှာရပ်တန့်နေခဲ့ရပြီးနောက်ဒရန်ကူကျေးရွာအနီးရောက်မှာရှေ့ဆက်မတိုးနိုင်တော့ပဲရပ်တန့်နေသည်မှာရပ်တန့်တစ်ဖက်နှစ်ဖက်ခန့်ကြာပြီးဖြစ်ကြောင်းသိရပါတယ်။32ဘျူဟာကလည်းပိတ်ထားတယ်ကျွန်တော်တို့32ဘျူဟာကလည်းကထားတယ်အထက်နိုင်ဆုံးစူးစမ်းပြီးသူတို့အင်အားနဲ့အောင်လုပ်နေပါတယ်ဟုတောင်ပိုင်းတိုင်းအမှတ်32ဘျူဟာရှိ PDS စစ်ကြောင်းမှူးတဦးကပြောပါရယ်မြောက်ရီမြို့သို့ထိုးစစ်ဆင်လာတဲ့အာနာသိန်းစစ်ကောင်စီတပ်များကရင်မြို့သားလွတ်မြောက်ရေးတပ်မတော် KNLA မှဦးဆောင်၍ဂျားဖြတ်တိုက်ခိုက်ရာ AB21ရဲ့တိုက်ပွဲမှာတန်ဆက်ကရင်တစီစစ်တုံးကား2စီအပါဝင်ဆက်လက်ဒလန်နဲ့လက်နက်ခဲယံများသိမ်းဆည်းရမိပြီးဗိုလ်ကြီးတဦးနဲ့ဗိုလ်တဦးအပါဝင်6ဦးသေဆုံးခဲ့ကြောင်း KNU ကအသိပေးထားပါရယ်
ကော့ကရီမှာမြရီတို့စစ်ကူဖြင့်ထိုးစစ်ဆင်လာတဲ့အာနာသိန်းစစ်ကောင်စီတပ်များအားကြားဖြတ်တိုက်ခိုက်ချိန်မုံရာအီဘီ22ရက်မှာစစ်ကောင်စီတပ်မှဗိုလ်ကြီးတအုပ်အပါဝင်စုစုပေါင်း6ဦးသေဆုံးခဲ့ပြီးတန်ချက်ကာရင်တစီစစ်တပ်နဲ့တပ်ဆင်ထားတဲ့စစ်တုံးရင်နှစီပွိုင်ဖိုင်တလက်အပါဝင်လက်နက်ငယ်စစ်တပ်လက်နဲ့ခရမ်မျိုးစုံသိမ်းဆီရရှိခဲ့ကြောင်းသိရပါတယ်။ စစ်ကူလာနေတဲ့စစ်ကောင်စီတပ်များကိုပြပြတတတိုက်ခိုက်ချိန်မုံသွားမည်ဖြစ်ကြောင်းကရင်မျိုးသားစီယုံ KNU ပြောရေးဆိုခွင့်ရှိသူဘရိုစောတော်နီကမီဒီယာများအားအီဘီ22လေးရက်မှာပြောကြားထားပါတယ်။အခြားတစ်ဖက်မှာတော့မြရီမျိုးကိုနိုင်ငံအစဉ်အောင်စီရစစ်စင်ရေးနဲ့မရအယပြန်သိမ်းမယ်လို့ကြုံဝါပြီးတရတော်တော်ပါထုတ်စစ်ဆင်လာတဲ့နေချက်စစ်မိတ်စာစစ်ခွေးနဲ့အပေါင်းပါအားလုံးကိုတော့တွေ့ရသိကြတာမဆိုင်ပဲ
ဒုပလာယာခရိုင်ကော့ကရိတ်မြို့နယ်မြောက်ရီမြို့အားပြန်လည်ရရှိရန်အောင်စီယအမည်ဖြင့်နိုင်ငံတော်အစဉ်ဆက်ဆက်ရေးတရားအဖော်ဆောင်၍လူဝင်အားလက်နက်အင်အားအပြည့်စုံဖြင့်ထိုးစစ်ဆင်ချိတက်လျက်ရှိပြီးလက်နက်ကြီးပစ်ကူဖြင့်တော်၎င်းလေယာဉ်ပစ်ကူဖြင့်တော်၎င်းနေညာမပြတ်လိုင်းလံဖုံးကျဲပစ်ခတ်လျက်ရှိတယ်လို့အသိပေးထားပါသည်ထို့ပြင်ကေအန်ယူတပ်မဟာချုပ်ဒုပလာယာခရိုင်တွင်ဂျန်ရှိနေတဲ့အာနာသိန်းအစံဖက်စစ်ကောင်စီတပ်စခန်းများအားအပိသက်တိုက်ခိုက်ချိန်မုံသိမ်းပိုင်နိုင်ရန်နေရာအနှံ့နေစဉ်နေအများနှစ်ဖက်ထိတွေ့ရင်ဆိုင်တိုက်ပွဲများရှိနေသဖြင့်အာနာသိန်းစစ်ကောင်စီတပ်မှအများပြားထိခိုက်ဒေဆုံးဒဏ်ရာရရှိခဲ့ရပြီးမြောင်များစွာသောလက်နက်ခဲယံများလည်းတခြားတပ်မှုရှိဖြစ်စီများစွာတို့အားလည်း၎င်းတို့ထံမှသိမ်းဆည်းရမ
ကောင်းစီတက်များဟာနေစဉ်နဲ့အမျှလက်နက်ကြီးများနဲ့လင်းရင်တို့ကိုအားကိုးကပြည်သူလူထုများနေထိုင်တဲ့ခြေရွာများသို့ရှမ်းတန်း၍တော်လကောက်ရည်ရွယ်ချက်ရှိသောလကောက်လိုင်းလံဖုံးကျဲပြစ်ခတ်လျက်ရှိကြောင်းသိရှိရပါသည်။အာနာသိန်းစစ်ကောင်းစီတက်ဟာ ကန်ကြီးပြကူဖြစ်တော်လကောက်လေရင်ပြကူဖြစ်တော်လကောက်နေညာမပြက်လိုင်းလံဘုံကျဲပြစ်ခတ်လျက်ရှိကြောင်းလည်းသိရပါသည်။ဂျမန်နီညာကလည်းမြောက်ရီမျိုးအပြင်ဘက်ရှိဆွေတော်ကုန်းတောင်ကြီးမှာတိုက်ပွဲဖြစ်ပွားခဲ့ရာမှာစစ်ကောင်စီတပ်ကလေကြောင်းမှဘုံကျဲတိုက်ခိုက်ခဲ့သည့်ကြောင်းသိရှိရပါသည်။မြောက်ရီမျိုးတောင်ပဲလေကီကော်မျိုးအနေရှိဆွေတော်ကုန်းအမြောက်တပ်ကုန်းတောင်ကြီးမှတိုက်ပွဲဖြစ်ပ
ဒီကနေ့ဒီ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 နေ့